မင်္ဂလာပါရှင်ကျမတော်ဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုရှုစားရမှာပါရှင်စစ်အာဏာရှင်ကိုစန့်ကျင်တဲ့မြန်မာပြည်ဆန္ဒပြပွဲတွေကိုဖြိုခွင်းရမှာအာဏာသိမ်းစစ်အုပ်စုကကိုရီးယားနိုင်ငံထုံမျက်ရည်ယူပုံးနေအသုံးပြုခဲ့တာကိုတွေ့ရတယ်လို့အပီပီဆိုင်ရာလူငင်းချမ်းသာခွင့်အဖွဲ့ AI ကပြောပါတယ်AI အဖွဲ့ရဲ့အဆိုအရတောင်ကိုရီးယားအခြေဆိုင်ဒဲကွမ်ကက်မီကယ်ကော်ပိုရေးရှင်းကမြန်မာနိုင်ငံကိုတင်ပို့တဲ့သေစေနိုင်လောက်တဲ့လက်နက်တွေကိုထုတ်လုပ်နေတယ်လို့ဆိုပါရယ်ဒဲကွမ်လက်ပစ်ပုံးနေတဲ့မျက်ရည်ယိုပုံးတွေကိုတော့ပြီးခဲ့တဲ့2021ခုနှစ်မြန်မာနိုင်ငံမှာဖြစ်ပွားခဲ့တဲ့စစ်အာဏာရှင်ဆန့်ကျင်ဆန္ဒပြပွဲတွေနဲ့2022ခုနှစ်သီရိလင်္ကာဆန္ဒပြပွဲတွေကိုဖြိုခွင်းရမှာအသုံးပြုခဲ့တယ်လို့ဆိုပါရယ်မြန်မာနိုင်ငံမှာတော့စစ်အာဏာပိုင်တွေကဒဲကွမ် DK44 flash ban လက်ပစ်ပုံးတွေကိုအသုံးပြုခဲ့ကြတာဖြစ်ပြီးတော့ကြိုတင်ပြင်ဆင်ထားတဲ့သေစေနိုင်တဲ့အင်အားကိုအသုံးပြုထားတယ်လို့ဆိုပါရယ် AI အဖွဲ့အနေနဲ့ open source နည်းပညာတွေလက်နက်ခွဲတွေကိုခွဲခြမ်းစိတ်ဖြာတာတွေနဲ့ကုန်သွယ်မှု data အချက်အလက်တွေကိုအသုံးပြုပြီးတော့ကမ္ဘာတဝန်းနိုင်ငံ25ခုမှာဖြစ်ပွားခဲ့တဲ့ဆန္ဒပြပွဲပေါင်း50ကျော်မှာလုံခြုံရေးတပ်ဖွဲ့တွေဥပဒေမဲ့အသုံးပြုခဲ့တဲ့လက်နက်ခဲယမ်းတွေကိုအဓိကထုတ်လုပ်သူ23ခုကိုဖော်ထုတ်နိုင်ခဲ့တာလည်းဖြစ်ပါတယ်။တချို့ကုမ္ပဏီတွေဟာလူခွင့်ရအပြေအဝအကာအကွယ်မရရှိပဲချိုးပေါက်ခံရတဲ့နိုင်ငံနေစီလူသက်လက်နက်တွေတချို့တော့ဆက်ဆက်ပစ္စည်းတွေကိုထပ်တလဲလဲအလွဲသုံးစားပြုလုပ်ခါတင်သွင်းခဲ့တာကိုတွေ့ရှိရတယ်လို့ဆိုပါတယ်ရှင်တနင်္သာရီတိုင်းဘိတ်မြို့နယ်ကလင်ကျွရမှာရှိတဲ့ပေါ်ရမူဖျားမှာစစ်ကောင်စီတပ်သားတွေကဖျားဖူးတွေစီကနေချင်းချောက်ပြီးငွေတောင်းနေတယ်လို့ဖျားဖူးတွေစီကနေသိရပါတယ်ဖျားဖူးသွားတာကိုစစ်သားတွေကစစ်ဆေးစရာရှိတယ်ဆိုပြီးဖုန်းနေနဲ့ဆိုင်ကယ်လိုင်စင်တွေရောစစ်ဆေးကအထောက်အထားအပြည့်စုံပြပေမဲ့ပတ်စံတစ်ယောက် 5,000 တောင်းလို့ပေးလိုက်ရတယ်လို့ငွေကြေးတောင်းခံခံရသူတဦးကပြောပါတယ်စစ်ကောင်စီတပ်သားတွေကဖျားဖူးရိစီမှာငွေကြေးချင်းချောက်တောင်းယူမှုတွေမကြခဏပြုလုပ်လေးရှိပြီးအခုလိုမျိုးငွေကြေးချင်းချောက်တောင်းယူမှုကြောင့်ဖျားတို့လာရောက်ဖူးမြော်သူနေပါကဖျားပြရဝန်အတွင်ဈေးရောက်နေတဲ့ဈေးတွေလည်းအခက်အခဲဖြစ်နေတယ်လို့မြို့ခံတွေကပြောပါဗျ။ပေါ်ရမူဖျားတောင်ကြေးမှာထိုင်နေတာကိုစစ်သား၃ယောက်ကတနက်ကင်ပြီးရောက်လာကထုတ်ပြန်ထားတဲ့အမိန့်ကိုမလိုက်နာလို့ဆိုပြီးတယောက်ကို5,000တောင်းတယ်လို့မြို့ခံအမျိုးသမီးတယောက်ကပြောပါဗျ။စစ်ကောင်စီတပ်သားတွေဟာပေါ်ရမူဖျားရဲ့ကဘကရုံခန်းထဲမှာအင်အား30ကျော်နဲ့စခန်းချထားတယ်လို့လည်းသိရပါဗျာရှင် NCA ရှင်းနှစ်ပြည့်နှစ်ပတ်လည်နေ့မှာစစ်ကောင်ဆောင်ကလက်မှတ်မထိုးထားတဲ့အဖွဲ့တွေကိုလက်မှတ်ထိုးဖို့ထပ်မံဖိတ်ခေါ်ထားပါဗျ။စစ်ကောင်စီအတွက် NCA ကိုဆက်ထိန်းထားဖို့ဘာကြောင့်အရေးကြီးနေတာလဲ။လေးလာသူတွေ NCA မှာပါဝင်ခဲ့သူတွေရဲ့အမြင်တွေကိုထပ်အောင်ကပြောပြပေးသွားမှာဖြစ်ပါတယ်ရှင်။နိုင်ငံလုံးစစ်မီးလွမ်းနေချိန်မှာပဲစစ်ကောင်စီက NCA နှစ်ပတ်လည်ခန်းနာကိုအော်တိုဘာ15နေ့ကနေပြီးတော့မှခန်းခန်းနာနာကျင်းပခဲ့တာပါ။အဲ့ဒီခန်းနာကနေညဉ့်ညင်းနဲ့ပတ်သက်လို့ပါတိုးတက်မှုပါထူးခြားမှုမှမရှိခဲ့ဘူးလို့လေးလာသူတွေ NCA မှာပါဝင်ခဲ့သူတွေကပြောဆိုကြပါတယ်။ဒါမှမဟုတ်စစ်ကောင်စီဘက်ကတော့တနိုင်ငံလုံးပြစ်ခတ်ထက်ခံမှုရစေးရေးသဘောတူစာချုပ် NCA ကိုဆွဆွမြဲမြဲစုပ်ကင်ထားပြီးဖိတ်ခေါ်မှုတွေကိုစတိုင်လုံဆောင်နေတာပါ။စစ်ကောင်စီတော့ဘာကြောင့် NCA ကအရေးကြီးနေတာပါလဲ။ပိုးမျိုးသားလက်မျော်ရေးဖွဲ့ချုပ် PNL ကိုစလဲဖြစ် NCA မှာပါဝင်လက်မှတ်ရေးထိုးခဲ့ပြီးလက်ရှိပိုးမျိုးသားဖရက်ကောင်စီPNFC ရဲ့ဥက္ကဋ္ဌအဖြစ်တာဝန်ယူထားသူခွန်မြင့်ထွန်းကတော့စစ်ကောင်စီဟာသူတို့သက်ဆိုးရှိဖို့အတွက် NCA ကိုစုပ်ကိုင်ထားတာလို့ပြောပါတယ်။ဒါပေမဲ့လည်း NCA ကိုစိတ်ရင်းမှန်တဲ့အကောင့်ထဲဖော်နေရမျိုးတော့မဟုတ်ပဲအသုံးချရုံတတ်တတ်လို့လည်းဆိုပါတယ်။ဒီ NCA ကဟိုပေါ့နော်ဒါကို NCA ကိုတလဲအသုံးချပြီးသူကအဓိကတော့သူ့အတွက်တရားဝင်မှုကိုရှားယူချင်တာဖြစ်ပါတယ်။ဒါကြတော့ NCA ကအတိုင်းဒီလိုလည်းမဟုတ်ဘူးအဲဒါ NCA တလဲအတုံးချတာပေါ့ NCA ဘန်ပြပြီးတော့မှဒါအတူအောင်ငင်းငင်းဖြစ်စုံလို့တာဖြစ်ပါတယ်အဓိကတော့ခုစစ်ကောင်စီတွေအဓိကသူလိုအပ်နေတာတော့သူဒီရင်းဒီပါရဲ့အပြစ်မှတ်ပြုဖို့သူကဒါကိုလူကျင်တာဖြစ်ပါတယ်အကြောင်းမူပြီးသူရဲ့တရားဝင်မှုရတဲ့နေတဲ့သူလည်းကျိုးပါဟိုအတုကမှတော်တော်လေးကျိုးပန်းနေရတာပေါ့လေအဲ့လိုမျိုးပြောမှာပါငင်းငင်းဖိတ်ခေါ်ထားတာနဲ့တပြိုင်တည်းမှာပဲတစ်ဖက်မှာလည်းစစ်ကောင်စီဘက်ကထိုးစစ်တွေရှိနေတာကြောင့်နေရာဒေသအများပြားမှာတိုက်ပွဲတွေကဖြစ်နေတာပါ DNL ရဲ့ဒုတိယစေဦးစီးချုပ်ပုံမှုချုပ်တာဖုံးကျော်ကတော့စစ်ကောင်စီက NCA ကိုဖိတ်ခေါ်နေပေမဲ့မြေပြင်တိုက်ပွဲတွေကဆက်ရှိနေတာကြောင့်တိုက်ပွဲအတွက်ပဲပြင်ဆင်နေရပြီးလက်ရှိအချိန်အားတိုက်ပွဲဝင်ရမယ့်အချိန်ပဲလို့ဆိုပါတယ် KIO ပြန်ကြားရေးတာဝန်ခံကတော့စစ်ကောင်စီကပြောနေလုံနဲ့မညီဘူးလို့ဝေဖန်ပါတယ်
ဒီအခြေအနေတွေကိုကြည့်ရင်စစ်ကောင်စီအနေနဲ့သူတို့နဲ့တိုက်ခိုက်နေရတဲ့အင်အားကြီးဒေါ်လာရင်းအဖွဲ့တွေကိုသူတို့ဘက်ပါလာအောင်စီယုံကျင်တာကြောင့်အစီအကိုအကြောင်းပြနေတာလို့နိုင်ငံရေးလေလာသုံးသပ်သူအတန်းဆူနိုင်ငံသုံးသပ်ပါတယ်။ဘာကြောင့်ယူကြည့်နေတာလဲဆိုတော့အဲ့ဒီချေကအင်အားကြီးရဲ့အခွင့်အရေးကြီးတဲ့အလုံးကသူ့ကိုဆန့်ကျင်တိုက်ခိုက်နေတာ။အဲ့ဒါလေးကို NGG ကိုအကြောင်းပြပြီးတော့ဒီဆွဲထုတ်ဖို့နော်သူ့ဘက်ပါလာအောင်ဆွဲဆောင်မှုအတွက်ရည်ရွယ်ပြီးတော့နော်ဒီနေ့ဒီခဏကိုပထမကုန်ခံပြီးတော့ကျင်းပနေတာဖြစ်ပါတယ်။ဒါပေမဲ့ဒီအားစုကြီးကိုဆွဲဆောင်လို့လေကျန်းနိုင်ပေါ်ရမရှိပါဘူး။စစ်ကောင်စီလုပ်တဲ့ခဏကိုအစီအလက်မှတ်ထိုးဆဲပွဲတွေက9ဖွဲ့ပဲတက်ရောက်ခဲ့တာပါ။တရောက်တဲ့အဖွဲ့တွေထဲမှာဆိုရင်လည်းအင်အားရှိတဲ့အဖွဲ့စလို RCSS အဖွဲ့သားပါဝင်ပြီးဘာမှဖြစ်မလာတဲ့အခမ်းအနားလိုလည်းဦးတန်းစုနိုင်ကပြောပါတယ်။စစ်ကောင်စီဟာခက်ခဲကြက်တဲ့အခြေအနေရောက်နေတာကြောင့်အစီအကိုဆုတ်ကိုင်ပြီးငြင်းငြင်းရေးအတန်လွင့်တဲ့သဘောပဲဖြစ်ပြီးပြီးရင်တော့သူတို့လှုပ်ရှင်တာသာဆက်လုံနေတာကထုံးစံလို့ဖြစ်နေပြီလို့နိုင်ငံရေးလေလာသုံးသပ်သူဒေါက်တာလာကျော်စောကပြောပါတယ်။သူတို့မှာတခုပြီးပဲကြီးရတာဗာလဲဆိုတော့ဒီဆက်အာနာရှင်စနစ်ကြီးကိုဆက်ပြီးတော့အသက်ဆွေးချေဖို့ပဲအဲဆက်ပြီးဆွေးချေဖို့တခုနီးယားဟိုလိုလိုဒီနီးယားဒီလိုလိုတောင်းလျှောက်လीခင်ဗျာအခုကိစ္စမှာမဟုတ်တာကြီးဟိုပြဿနာကိုကြည့်တဲ့အခါမှာအခုမှပေါ်တဲ့ကိစ္စလူကြည့်လို့မရဘူးဗျာဒါတောင်းလျှောက်ပေါ်လာတာမင်းတို့တော်နိုင်ရရလဲဆက်အာနာရှင်စနစ်ဖန့်ကြီးတိုက်ပွဲရဲ့အဆက်နဲ့ဒီဆက်ကစားလည်းဟိုဘူနီဝင်းထူတောင်းတဲ့မာရှာလာဆက်အာနာရှင်စနစ်ရဲ့အဆက်ပဲအဲတောင်းလျှောက်ကြည့်ရင်သူတို့မှာတခြားချာယောင်းစရာလုတ်စရာလမ်းကိုမရှိတော့ဘူးဒီအရေးကြောင့်တို့ခက်ခဲလာလို့ရှိရင်ငင်းငိုင်းအလံပြန်လွှတ်မယ်ငင်းငိုင်းစကားပြောမယ်ပြီးတို့လုတ်ချင်တာတော့တာပဲ NCA စာချုပ်ကိုဦးသိန်းစိတ်စုအားလက်ထံ2015ခုနှစ်အောက်တိုဘာ15ရက်နေ့မှာတိုင်းသားဒေါ်လာရေးအဖွဲ့ရှိဖွဲ့ကစတင်လက်မှတ်ရေးထိုးခဲ့ကြတာဖြစ်ပြီး NLD စုအားလက်ထံ2018ခုနှစ်မှာတော့နှစ်ဖွဲ့လက်မှတ်ထထိုးခဲ့ပြီးစုစုပေါင်း10ဖွဲ့ဖြစ်လာခဲ့ပါတယ်လက်မှတ်ထိုး10ဖွဲ့က3ဖွဲ့ဖြစ်တဲ့KNU, ABSTF နဲ့ CNF တို့ကတော့ NCA ပြည့်ပြည့်သွားပြီလို့တရားဝင်ထုတ်ပြန်ထားပြီးစစ်ကောင်စီကိုပြန်လဲတိုက်ခိုက်နေတာကြောင့်ကျန်တဲ့9ဖွဲ့နဲ့ပဲ NCA လမ်းကြောင်းကိုဆက်ပြီးရှောက်လန်းနေကြတာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့ကတော့ NCA လမ်းကြောင်းရှောက်လန်းဖို့ဖိတ်ခေါ်နေပေမဲ့ NCA မှာထပ်ပြီးလက်မှတ်ထိုးမဲ့အဖွဲ့ကတော့ရှိလာမှာမဟုတ်ဘူးလို့လေလာသူတွေကသုံးသပ်ကြပါတယ်။ကျွန်တော်ထားအောင်ပါTVV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့ရပါပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ Wendy ပါ။